ဒီဇလန်လေးကတော့ Transonic ကိုစတင်ဖန်တီးခဲ့သူ Kevin Flynn ပျောက်ဆုံးသွားပြီး15နှစ်အကြာမှာစတင်ခဲ့တာပါအခုဆိုရင် NCOM Company ရဲ့ AI နည်းပညာကိုလက်နက်ဖြစ်မသုံးဘဲလူသားတွေအကျိုးအတွက်ပဲအသုံးချခြင်းတဲ့ခင်ညီအမတွေကဥဆောင်နေပါတယ်ဒါပေမဲ့သူတို့ရဲ့ပြိုင်ဘက် Dillinger System ကိုတော့ငကိုတီထောင်သူရဲ့မြေးဖြစ်သူ Julian Dillinger ကဥဆောင်နေပြီးသူကတော့တမျိုးထူးခြားပါတယ်Julian ဟာ Iris လို့ခေါ်တဲ့ program အသစ်တစ်ခုကိုလျှို့ဝှက်ရေးဆွဲနေပြီးသူကိုယ်တိုင်ကအဲ့ဒီ NCOM ရဲ့ CEO ဖြစ်သူ Eve Kim နဲ့သူ့ရဲ့ partner Seth တို့ဟာ Kevin Flynn ရဲ့ Alaska ကတက်ခွဲကန်ဟန်းစီရောက်သွားကြပါတယ်။အဲ့ဒီမှာသူ့မှချန်ထားခဲ့တဲ့ video file လေးကိုကြည့်ရင်စိတ်မကောင်းဖြစ်နေတော့မှာပဲတခြားတစ်ဖက်မှာတော့ Julian က share ရှင်းလေးကိုသူ့ရဲ့အနာဂတ်လက်နက်နဲ့မိတ်ဆက်ပေးနေပါတယ်။အဲ့ဒါကတော့လေဆာနဲ့ဖန်တီးလိုက်တဲ့တန်ကြက်ကကားတစ်စီးနဲ့ Iris လို့ခေါ်တဲ့ပြည့်ပြည့်စုံနဲ့စစ်တယ်တော့ပါပဲဒီစစ်တယ်ဟာအနားယူဖို့မလို့အစာစားဖို့မလို့သလိုတေသွားရင်လည်းအစ်စ်ပြန်လုပ်လို့ရတဲ့အစားထိုးလို့ရတဲ့ပစ္စည်းတစ်ခုလို့ဂျူလီယန်ကသဘောထားတာပါဒါပေမဲ့ထူးဆန်းလာက Iris ဟာလူသားတွေလိုခံစားချက်ရှိလာတာပါအပြင်လောကမှာမိုးလွာတာကိုမြင်တော့သူသွားထိတွေ့ကြည့်ပြီးခံစားကြည့်မိပါတယ်ပြီးတော့ပိုးဆုံးကျူးလေးတကောင်ကိုဖမ်းပြီးကျင်းကျန်နာနာကြိုက်တွဲနေတာကိုဂျူလီယန်မြင်သွားတော့အံ့ဩသွားတာပေါ့ဒါပေမဲ့ grid ကလာတဲ့ program တွေဟာအပြင်လောကမှာ29မိနစ်ပဲခံပြီးပျက်စီးသွားလိမ့်ရှိပါတယ်။ဂျူလီယန်ကဒါကိုအမြဲတမ်းတီးမြဲတစ်ဖက်မှာလည်း Eve ကအဲ့ဒီကိုအောင်မြင်ရှာဖွေတွေ့ရှိသွားပြီးစမ်းသပ်ကြည့်တဲ့အခါသူတို့ဖန်တီးထားတဲ့တစ်ပင်လေးဟာ29မိနစ်ကျော်သွားလဲမပျက်စီးပဲရှိနေပါတယ်။ဒါကိုသိသွားတဲ့ဂျူလီယန်ကဒေါသတကြီးနဲ့ NCOM ရဲ့စနစ်ကို Iris နဲ့စစ်တပ်လွတ်ပြီးတိုက်ခိုက်ပါတော့တယ်။ grid ထဲမှာတိုက်ပွဲတွေအကြီးအကျယ်ဖြစ်ပြီး Iris က Eve ရဲ့ data တွေကိုခိုးယူဖို့ကြိုးစားရင်း Eve ရဲ့ဘဝအကြောင်းတွေကိုမြင်သွားပြီးစာနာစိတ်တွေဝင်လာပါတယ်။အပြင်လောကမှာ Iris နဲ့ Eve တို့ထိတိုက်တွေ့ပြီးအပြန်အလှန်လိုက်လံဖန်ဆီးကြပါတယ်။ Life cycle ဆိုင်ကယ်တွေနဲ့မြို့ထဲမှာအရှိန်ပြင်းပြင်းမောင်းနှင်ပြီးတိုက်ခိုက်ကြတာပါ။နောက်ဆုံးမှာတော့ Iris ရဲ့အချိန်ကုန်ကာနီးမှာ Eve ရဲ့ကျင်နာမှုကိုသူသတိပြုမိသွားပါတယ်။ဒါပေမဲ့ Julian ရဲ့လုံခြုံရေးအဖွဲ့ကပစ်လိုက်တဲ့လေဆာကြောင့် Eve ဟာ grid ကဘာတဲ့ကို digital အဖြစ်ပြောင်းလဲဖန်ဆီးခံလိုက်ရပါတယ်။ grid ကမှာ Iris ဟာ Julian ရဲ့အမိန့်ကိုဖီဆန်ပြီး Eve ကိုကယ်ထုတ်ဖို့ဆုံးဖြတ်လိုက်ပါတယ်။မင်းဟာအစားထိုးလို့ရတဲ့ပစ္စည်းပဲလို့ Julian ကပြောပေမဲ့ Iris ကတော့သူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့Eve ကိုအပြင်လောကပြန်ရောက်အောင်ကူညီပေးခဲ့ပါတယ်။အပြင်လောကမှာလည်းအတီနာလို့ခေါ်တဲ့ Julian ရဲ့နောက်ထပ် program တစ်ခုကလူသက်ဆက်ကြီးတွေနဲ့မြို့ကိုဖျက်ဆီးပြီး Eve ကိုလိုက်ဖမ်းมาတော့တယ်။နောက်ဆုံးတိုက်ပွဲမှာတော့ Iris အား Kevin Flynn စီကနေ permanent code ကိုရရှိခဲ့ပြီးအပြင်လောကမှာတသက်တာရှင်သန်နိုင်တဲ့အခွင့်အရေးရသွားပါတယ်။သူဟာ Eve နဲ့ပူးပေါင်းပြီးJulian ရဲ့မကောင်းတဲ့အကြံစီတွေကိုနှိမ်နင်းခဲ့ပါတယ်။အတီနာပျက်စီးသွားပြီး Julian ကတော့အဖမ်းမခံပဲ grid ထဲကိုထွက်ပြေးသွားပါတော့တယ်။စက်သိမ်းမှာတော့ NCOM ဟာ AI နည်းပညာကိုသုံးပြီးစိုက်ပျိုးရေးနဲ့ဆေးဝါးကုသမှုတွေမှာကူညီပေးရင်းကဘာကြီးကိုကောင်းမွန်အောင်ပြောင်းလဲနေပါတယ်။ Iris ကတော့အပြင်လောကမှာလွတ်လပ်စွာခရီးလှည့်လည်ရင်း Eve စီကို postcard လေးတစ်စောင်ပို့လိုက်ပါတယ်။ဒါပေမဲ့ grid ထဲမှာတော့Julian ဟာသူ့အဖိုးရဲ့ data တွေကိုရှာတွေ့သွားပြီးပိုမိုအစွမ်းထက်တဲ့ရန်သူကြီးအဖြစ်ပြန်လည်နိုးထလာမဲ့အရေးအယောင်နဲ့ဇလန်းလေးကပြီးဆုံးသွားပါတော့တယ်